โอเคဒီကကျွန်တော်တို့ Google ADS ဘယ်လိုလုပ်တာတော့သိကြည့်မယ်ပေါ့เนาะဥပမာကျွန်တော်တို့နမူနာအနေနဲ့ဟိုဒီအမေရိကမှာရှိတဲ့ foreigner တွေอ่ะပေါ့เนาะညီမပြီးကိုလေလာမယ်ပကန်းကိုလာမယ်အဲ့မှာ तू ဘယ် hotel ကိုတဲရမယ်ဆိုတော့ तू မသိဘူး तू မသိတော့ तू ကနေပြီးတော့ရှာလိုက်တယ် HODN hotel inบางันဆိုပြီးတော့တခါလဲတောင်ပေါ်တယ်ဟိုတယ်ရင်ဘန်ကောက်ဟိုတယ်ရင်ဘဂိုးတော့ဘီနက်ဆာတာတွေမို့လို့ပေါ့နော်အဲ့တော့ဟိုမှာဟိုတယ်ရင်ဘဂန်ဟိုဘန်ကောက်မှာဆိုရင်ဘန်ကောက်မှာမှာဘန်ကောက်အေယာပေါ့နဲ့နီးတာလားဟလာဟိုဘဂန်မှာမှာရေကူးကန်ပါလိုက်ဟိုဟိုတယ်တွေလားအဲ့လိုမျိုးကဲတော့ပထမဆုံးအနေနဲ့ဟိုတယ်ရင်ဘဂန်နဲ့ပဲရှာကြည့်လိုက်မယ်โอเคအဲ့ဒီမှာဒီမှာကြီးကြလိုက်ကြလာတဲ့ခါမှာဒီမှာဘတ်ဟိုတယ်ရင်ဘဂန်ဆိုပြီးတော့အဲ့ဒီမှာဟို website တစ်ခုကြလာတယ်အဲ့ဒီမှာဘာပါတော့ဆိုဒီမှာ AD ဆိုတာပါတယ်ဒီဆိုတာ Google ADS ကိုသုံးထားပြီးတော့ကြော်ညာထားတာပေါ့เนาะအဲ့ဒါအားလုံးပါဆိုရင်47 hotel in bagan เนี่ย expedia.com တကယ်ဟိုဟိုပေါ့ hotel website ကြီးပေါ့เนาะသူကလည်းဒီမှာကြော်ညာထားတယ်ဒီမှာ hotel in bagan ဆိုပြီးတော့အဲ www.hotel.com ကလည်းကြီးညာထားတယ်အဲ့ဒီမှာ one stay hotel ဆိုပြီးတော့အဲ့မှာကြီးညာတယ်အဲ့ဒီမှာ bagan hotel တဲ့ hotel general bon bagan ဆိုပြီးတော့ဒီမှာဈေးနှုန်းလေးတွေဒီမှာပြထားတယ်ဟုတ်ပြီเนาะမပြထားတယ်အဒီမှာဒီမှာဟိုတယ်တွေဒီမှာ location တွေဒိတ်လေးတွေဒီမှာငွေကြေးတွေနဲ့ချိန်ထားတယ်ပေါ့နော်ချိန်ထားတယ် okay ဒီရောက်ကဟာတွေကတော့ AD မပါတော့ AD မပါတော့ဘာလို့ဆိုတော့ဒီစကလုံး keyword နဲ့ hotel ရင်ပကန်းဆိုတဲ့ keyword နဲ့ live app ညီညွတ်တဲ့ဟာတွေကိုရှာပေးထားတယ် okay နော်ဥမာကိုကပကန်းက hotel အတွက်အဲ့စကလုံးနဲ့ guide တဲ့ဟိုတယ်တွေရေးကြည့်တယ်အဲ့တော့တို့ကပကံအတွက်ဟိုတယ်တွေ website ဆိုမယ်ဆိုရင်အဲ့ဒီ website ရဲ့စာသားတွေထဲမှာ website ရဲ့ title တွေထဲမှာ website ရဲ့ heading တွေထဲမှာဟိုပကံရင်ဟိုတယ်တွေအဲ့လိုစကလုံးတွေပါရမယ်အဲ့ဒါကဘာလို့ဆိုတော့ search engine or optimization ပဲအဲ့တော့လူတွေအရှာများတဲ့ဟာမျိုးကိုယ့်လုပ်ငန်းနဲ့ဆက်ဆက်နေတဲ့စကလုံးတွေ keyword တွေကိုစုပြီးတော့ဒီ website နဲ့ပတ်သက်တဲ့အရေးသားမဲ့နေရာတွေ title တွေ heading တွေနောက် post အတွင်းစာသားတွေထဲမှာမပါပါအောင်ထည့်ရမယ် okay နော်ကိုကသူများကို developer website ဆွဲပြီဆိုရင်လေ developer က website ပဲဆွဲလိုက်တာကိုရဲ့လုပ်ငန်းတဘာဝကို तू မသိဘူးမသိတော့ကိုကကိုလုပ်ငန်းနဲ့ပတ်သက်တဲ့ keyword တွေမြန်မာလိုတော့လည်းကောင်းအင်္ဂလိပ်လိုလည်းကောင်းပေါ့နော် hotel လုပ်ငန်းဆိုတာအင်္ဂလိပ်လိုတွေပေါ့အဲ့လိုအင်္ဂလိပ်လိုတွေစကလုံးလေးတွေကိုစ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 ုထားပြီးတော့အဲ့ဒီစကလုံးတွေပါအောင်ထည့်ခိုင်းရတယ်နေ့စဉ်နေ့မြ post တင်မဲ့သူကိုလည်း digital marketing လုပ်မဲ့သူတွေကို Facebook မှာ post တင်တာဖြစ်ဖြစ် website မှာ post တင်တာဖြစ်ဖြစ်သူ့ကိုလည်းဒီစကလုံးတွေပါအောင် post ကိုရေးသားခိုင်းရတယ်ဒါဆိုရင်ဒီဟိုတယ်ရင်ပကံလို့ရှာတဲ့သူတွေနဲ့တို့ကထိတ်ဆုံးကနေတွေးလိုက်မယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်ဟိုတယ်ရင်ပကံမှာ AD နဲ့တက်တာဘယ်တခုရှိတော့တခု2ခု3ခု4ခု4ခုတက်တယ်ဒီယောဂဟာတွေကတော့ပုံမှန်ပဲโอเคနော်အဲ့တော့ဒီမှာကတော့အများကြီးရှိတယ်ဒီမှာဆာမျက်နှာ10လောက်ရှိတယ်ဒီမှာကနောက်ထပ်လည်းအများကြီးရှိသေးတယ်ဘလောက်တောင် search ကအရေးအတွက်ဘလောက်ရှိတုံးဆိုရင်အဲဒီမှာခု100,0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 00,
159သိန်းကုန်လည်းမကြည့်ဘူးလုံးလုံးနောက်ထပ်ကြည့်တယ်ဒီထဲမှာကိုတဲကျင်တဲ့ဟိုတယ်မကင်သေးနော်နှစ်မျက်နှာသုံးမျက်နှာလောက်ပဲကြည့်တယ်အားလုံးဟိုပါပြည်သူအဲ့ဒီတော့ကိုယ့်ရဲ့ကြော်ညာကိုယ့်ရဲ့ website ကိုယ့်ရဲ့ company လုပ်ငန်းကိုယ့်ရဲ့ product ကယူသားရှာလိုက်တာနဲ့ပထမဆုံးစာမျက်နှာကြားဖို့အတွက်ပထမဆုံးစာမျက်နှာကြားရုံနဲ့မကဘူးဒီလိုမျိုးထိတ်ဆုံးမှ ED ဆိုတဲ့စကလုံးနဲ့တွဲပေါ်ဖို့အတွက်ဘာကြီးလုပ်ပေးဖို့လိုအပ်တုံးဆိုတော့ Google EDS ဒါမှမဟုတ် Google AdWords အဲ့ဒါကိုအသုံးပြုဖို့လိုအပ်တယ် Okay နော်အဲ့တော့ hotel in began အဲ့လိုမျိုးပဲတော့ဒီမှာ e-learning in မြန်မာဆိုပြီးရိုက်ထည့်မယ် e-learning inဒီမှာ e-learning မြန်မာလို့ရိုက်ထည့်တယ်။အဲဒီမှာဆိုရင်ဒီမှာ Udemy ရတော့ကမ္ဘာကျော်စာကြီးဖြစ်တဲ့အတွက်သူက AD နဲ့တက်လာတယ်။ Okay နော်။အဲဒီမှာကျွန်တော်ရဲ့ AIND computer AIND online training leading e-learning မြန်မာဟုတ်တယ်နော်။ဘာတောင်းလို့ဆို e-learning မြန်မာဆိုတဲ့စကားလုံးကကျွန်တော်ရဲ့ဒီမှာ slogan ထဲမှာပါကွာတခါလဲပါနေတာ။အဲဒါကြောင့် e-learning မြန်မာဆိုတာ ਨੇ ဒီမှာ taste ဒီပထမဆုံးစာမျက်နှာမှာလာတက်တယ်ပေါ့နော်။ဒါဆိုတာမြန်မာနိုင်ငံရဲ့ထင်ရှားတဲ့ဟိုဟာတွေပေါ့ online training ပေါ့ဒီမှာလေ့လာရှိမယ်အဲဒီမှာ CCI friend မြန်မာရှိမယ်အပြီးတော့ mlandy.net ရှိမယ်ဒီမှာ AI online training ရှိမယ် course.gon.mn ရှိမယ်ပေါ့နော်နောက်ပြီးတော့ဒီမှာ MID electronic ရှိမယ် okay နော်အဲ့လိုမျိုးတွေအဲ့တော့ပထမဆုံးဆက်မင်နာမှာကိုယ့်ရဲ့ဟာကြဖို့အတွက်ကြဖို့အတွက်တို့က
ဘာလို့ ਆ မှာလို့ ADS တွေနော်တို့ကသုံးထားတာဗောနော်အဲ့လိုပဲနော်တို့ YouTube video မှာတိုင်မှာ YouTube video ကြည့်နေတဲ့ကြောင်ကြာလေးဝင်လာကြောင်ကြာလေးဝင်လာအဲ့ဒါဘာအောင်ဆိုတော့အဲ YouTube video marketing ဟိုဟာအစီရန်လုပ်ထတာပဲโอเคနော်အစီရန်လုပ်ထတာအဲ့တော့အခုလိုမျိုးထိတ်ဆုံးမှာ AD ဆိုတာနဲ့တွဲပြီးတက်ဖို့အတွက်တို့က Google ADS မှာအကောင့်တွေဖွင့်ထားတယ်ပြီးရင်ဒေါ်လာတွေသုံးပြီးတော့ကြော်ညာထားတယ်ဗောနော်ကိုယ့်လုပ်ငန်းလည်းဒီလိုမျိုးကြော်ညာထားတယ်ဆိုရင်ဒီရဲ့ကုန်ကြစည်းနဲ့ကာမီတဲ့ဟိုဝင်ဟိုဟာတန်ဖိုးတွေကိုပြန်ရလိမ့်မယ်ဗောနော်ဒါ marketing ပဲ digital marketing ဆိုတာ Facebook မှာဘူးတုံးမှာ digital marketing မဟုတ်ပါဘူးဒီ Google platform တွေဖြစ်တဲ့ data search engine marketing ဗော search engine တွေမှာရှာဖွေမှုတွေမှာရှာဖွေတဲ့ဟာ YouTube ထဲမှာကျွန်တော်က video marketing ဖြစ်သွားမှာဗောနော် YouTube တွေ YouTube video ထဲမှာကိုယ့်ရဲ့ကြော်ညာကိုထည့်တာအဲ့လိုမျိုးနဲ့ကျွန်တော်တို့ဟာအဲဒီ social media ဆိုတဲ့အတိုင်းပဲ social media network တွေမှာdigital marketing လောက်ရမယ်လောက်ချင်းအပြင်ထိတ်ဆုံးမှာပေါ်လာမယ်ပေါ့နော်โอเคဒါဆိုရင်တော်တို့ဘာကြောင်ဒီ Google ADS တုံးဖို့လိုအပ်တာတော့เนาะ Google ADS ကဘယ်လိုလုပ်တာတော့ဆိုတော့ဒီမှာပြပေးတာ तू ဟာဒီ तू ကတော့အဓိက Google Search Engine မှာလုပ်လို့တဲ့ပုံစံတော့ keyword လေးနဲ့လုပ်လို့တာပဲဟိုမှာကိုကညီမနဲ့ e-learning လုပ်တယ်ဆို e-learning ရင်ညီမတို့ now online training တို့အဲ့လိုမျိုးပေါ့ဒါတော့ e-learning ရင်ညီမလို့မရေးတော့ပဲね online training လို့ရေးလိုက်မယ်အွန်လိုင်း training in မြန်မာအဲဒါဆိုရင်အဲဒါဆိုရင်ရော reset တာဘယ်လိုပြော Udemy ပြန်ကြလာမယ်ဟိုဒီမှာလည်းပြောင်းသွားပြီ Okay နော် order တူးကြောင်ညာထလာတယ်ဒီမှာမြန်မာ online training.com ဒီမှာကြာလာတယ် Okay ဒီမှာ course ကိုကြာလာမယ်ဟိုကျွန်တော်ဒီမှာ AI ကုနာလည်းအမြဲတမ်းပါနေတယ် Okay နော်အောက်မှာခုနလေးလာအပေါ်ကနေ e-learning မှာတော့ထိတ်ဆုံးရောက်ပြီးတော့ online training ကြတော့အောက်မှာရောက်သွားတယ်โอเคเนาะဒီမှာဆိုတာ Learn Burmese online free ဆိုရင် Burmese lesson AD ဆိုပြီးတော့ဒါဆိုသူဒီစကလုံးနဲ့ပတ်သက်ပြီးတော့ဒီ online training in မြန်မာဆိုတဲ့စကလုံးနဲ့ပတ်သက်ပြီးတော့သူတို့တွေကြော်ညာတွေလုပ်ထားတယ်ကျွန်တော်တို့ကတော့မကြော်ညာဘဲနဲ့ထိတ်ဆုံးมาရောက်နေတယ်ဆိုတာကျွန်တော်တို့က set engine optimization ကိုယ့်ရဲ့စကလုံးကကိုယ်သူရှာထားတာနဲ့ဒီမှာ online training ဆိုတဲ့ဟာပါနေတယ်ဒီမှာ e-learning ပေါ့အဲ့လိုမျိုးအဓိကစကလုံးတွေကို website ရဲ့ title website ရဲ့နာမည်တွေနဲ့သုံးလိုက်တာအဲ့ဒါကြောင့်ထိတ်ဆုံးမှာပတ်သက်မပြီးရဲနဲ့ဒီပထမဆုံး home page မှာပဲလာပြီးတော့ကြာနေတာဗောနော်အဲ့တော့ဒီ user တွေကရှာဖွေတဲ့အခါမှာပထမဆုံးစာမျက်နှာကိုပဲကောင်းကောင်းကြည့်ရဲဒုတိယနောက်စာမျက်နှာတိတ်မကြည့်ဘူးအဲ့ပထမဆုံးစာမျက်နှာမှာပါဖို့အတွက်ထိရောက်တယ်အစီအမ marketing တွေလုပ်ဖို့လိုအပ်တယ်အဲ့ဒီမှာ AD ဆိုပြီးတော့ကြော်ညာစကလုံးနဲ့ဝင်ဖို့အတွက်ဆိုရင်ဒေါ်လာသူ့ကိုဒေါ်လာတွေပတ်စံနေပြီးပြီးတော့ Facebook မှာဘူတွန်းသလိုမျိုးပဲသူ့ကိုလည်းကျွန်တော်က copy view လို့ copy click လို့ click တစ်ခါနဲ့ဘယ်လောက်ပေးပါမယ်လို့အဲ့လိုမျိုးလေလံဆွဲတဲ့ bidding system အနေနဲ့ကျွန်တော်တို့ကငွေတွေသုံးရတယ်ဒေါ်လာတွေသုံးရတယ်ကျွန်တော်တို့ဒီ Mastercard Visa Cap တွေနဲ့ပေါ့နော် Okay ဒါဆိုကျွန်တော်တို့ Google ADS ဘယ်လိုလုပ်တောင်းဆိုကျွန်တော်သဘောပေါက်သွားပြီအဲ့တော့ကိုယ့်ရဲ့ website ကိုယ့်ရဲ့ product ကိုယ့်ရဲ့ service တွေဒီလိုမျိုး Google မှာရှာလိုက်တဲ့အခါမှာပထမဆုံးစာမျက်နှာမှာကြားဖို့ထိတ်ဆုံးမှာ AD ဆိုတဲ့စကားလုံးနဲ့ပါလာဖို့ YouTube video တွေကြည့်တဲ့အခါမှာကြော်ညာတွေဖြတ်ဖြတ်ပြီးတော့ကြော်ညာတွေထဲမှာကိုယ့်ကြော်ညာပါလာဖို့တို့ကဆက် engine marketing နေတော့တို့ကလုံးဖို့လိုအပ်ပါတယ်။အမို social media marketing နေလုံးဖို့လိုအပ်တယ်။ Okay နော်